ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကရောင်းမေးမဲ့ဒုတိယတုံမြေခွက်တွေကိုဆက်လက်ရောင်းပေးနေပြီဖြစ်ပါတယ်။အခုဒုတိယတုံမှာတော့ကြောက်တန်းဒလာစိတ်ကြီးခနောင်တို့ကမြေခွက်တချို့ပါရောင်းမေးတော့မှာဖြစ်ပြီးမြို့နယ်စုစုပေါင်း၉မြို့နယ်ကမြေခွက်200ကျော်ကိုရောင်းပေးမှာဖြစ်ပါတယ်။ဒီတစ်ခေါက်မှာတော့မြေခွက်လျှောက်လာတွေကိုအင်တာနက်ဆာမျက်နှာမှာအခမဲ့ရယူနိုင်မှုတင်ပြထားတာဖြစ်ပြီးလျှောက်ထားသူတွေကနီးစပ်ရာမြို့နယ်စီပင်တာယာရေးကော်မတီရုံးမှာလျှောက်လာတင်ရမှာပါ။လက်ရှိချိန်ထိတော့မြို့နယ်စီပင်ရုံးတွေမှာလျှောက်လာလာတင်ထားတဲ့သူမရှိသေးဘူးလို့မြို့နယ်စီပင်အုပ်ချုပ်ရေးမှူးတချို့ကပြောပါရယ်။မြေခွက်လျှောက်လာတင်ရမယ့်ရက်ကိုဖေဖော်ဝါရီလ9ရက်နေ့ကနေမတ်လ6ရက်နေ့ထိသတ်မှတ်ပေးထားပါရယ်။မြေကကျယ်ဝင်းကတော့တေကကနေ18ဧကကျော်အထိကျယ်တဲ့မြေတွေပါတယ်လို့ပေ40ပေ60ကျယ်တဲ့မြေခွက်တွေလည်းပါဝင်ပါရယ်ခင်ဗျာ။